Hello, my name is Oliver. Channel name is Joseph. Today, we are talking about the fact that our computer has USB DAC output and DSD audio file output. We are talking about the native DSD output of USB DAC output. We are talking about the fact that the Foobar 2000 audio player is the Fiio M3 DAP with USB DAC output. Foobar 2000 SCCD English file ကိုလည်းဖွင့်လို့ရတယ်ပြီးတော့သူကပလက်ကင်လေးလည်းမြားတယ်အခုဒီလိုဖွင့်မယ့်နေရာမှာဆိုလို့ရှိရင်လည်းတိတ်အများကြီးဆက်တပ်လုပ်ဆရာမလိုဘူးတော့ကြောင့်ဖြစ်ပါတယ်ဆိုတော့ကျွန်တော်အစအနေပြန်လုပ်ပြမယ် ဒီကောင်ကိုအင်စတောလုပ်ရတာနည်းနည်းလေးတော့ကြာပါတယ် Fiio USB DAC driver lego install up video solution channel the Foobar 2000 player install up on me standard installation may look up install up on me yes go key labor next install that's on Foobar 2000 player upon a valley me the limit point are a change on the same to jima to mama အဲ့မှာယူရတာလေးရှိတယ်အဲ့မှာယူလိုက်တဲ့box တွေပေါ်မှာမူတည်ပြီးတော့ပေါ်လာတဲ့ပုံစံတွေနည်းနည်းလေးကွင်းကွင်းနေပါလိမ့်မယ်ဆိုတော့ဒါလေးကိုခဏပိတ်လိုက်ပါ ASIO Browser ကိုအင်စတောလုပ်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ ကိုနှိပ်လိုက်ပါဒါဆိုဖူးပေါ့နောက်တစ်ခေါက်ဒီစတက်ပြန်လုပ်ပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့လိုအပ်တဲ software တွေနဲ့ plugin တွေကို install လုပ်ပြီးသွားပြီဖြစ်ပါတယ်ဆိုတော့အဲ့လိုလုပ်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ DSD output ကစတင်ချပေးရပါမယ်ဖိုင်မီနူးတွေကနေပြီးတော့ preference တွေကိုသွားလိုက်ပါသွားလိုက်လို့ရှိရင်ပထမဆုံးဒီမှာ playback ဆိုတဲ့အောက်မှာဒီ output ဆိုတာရှိပါတယ်output ဆိုတ
ဒီလိုရှိရင် output ရဲ့ အောက်မှာ ASIO ဆိုတဲ့ tab လေး တစ်ခုရှိပါတယ် အဲ့ tab လေးကို တစ်ချက်ထပ်နှိပ်လိုက်ပါ နှိပ်လိုက်မယ်ဆိုလို့ရှိရင် ဒီမှာ Fiio ASIO driver နဲ့ Foo DSD ASIO ဆိုပြီး နှစ်ခု တွေ့ပါမယ် Foo DSD ASIO ကို double click နှိပ်လိုက်ပါ double click နှိပ်လိုက်ရင် ဒီလို box လေးကျလာပါလိမ့်မယ် ကျလာလို့ရှိရင် ပထမ ASIO driver မှာ Fiio ASIO driver ပြီးလို့ရှိရင် DSD player method မှာကျတော့ drop marker 0805 ဆက်တိဖြစ် ကျွန်တော်ဒီပုံထဲမှာပြထားတဲ့အတိုင်းလေးပဲလိုက်ယူပေးလိုက်ပါ ဒီဘက်မှာဆိုလို့ရှိရင်လည်းနံ ကျွန်တော်ရဲ့ Fiio M3 Pro လေးက DSD 128 ပဲရတာဖြစ်လို့ကျွန်တော်ဒီဘက်မှာ 25 ဆက်လို့ပဲယူထားပါတယ် ပြီးလို့ရှိရင်ဒါလေးကိုတစ်ချက်ပိတ်လိုက်ပါ ချက်ပိတ်ပြီးတော့လို့ရှိရင်ကျွန်တော်တို့ 2 တွေကိုတစ်ချက်သွားမယ် 2 ထဲမှာ SACD ဆိုတာလေးတစ်ခုရှိတယ် အဲ့ SACD မှာ ASIO driver mode မှာကျွန်တော်တို့ DSD လို့ပြောင်းလိုက်ပါ DSD လို့ပြောင်းပြီးတော့လို့ရှိရင် OK နှိပ်လိုက်ပါ ကျွန်တော်တို့အခုလိုမျိုး setup လုပ်ပြီးသွားပြီဆိုလို့ရှိရင်တော့ အဓိကအရေးကြီးတာတစ်ခုက Windows ရဲ့ audio output ကိုကျွန်တော်တို့ဒီ Foobar 2000 player ကို control လုပ်ခွင့်ပေးဖို့ပါပဲ အဲ့လိုမှမပေးဘူးဆိုတော့ရှင်ဒီ Foobar 2000 နေထွက်လာတဲ့ audio တွေက DSD ပဲဖြစ်ဖြစ် PCM ပဲဖြစ်နေပေစေ block kilohertz block bit တွေပဲဖြစ်နေပေစေ window ကသူတတ်မှတ်ထားတဲ့အတိုင်းပဲပြန်ပြီးတော့ကျွန်တော်တို့ဒီ external USB audio တွေစီကိုပေးပါတယ် အဲ့လိုလုပ်ဖို့ဆိုလို့ရှင်ကျွန်တော်တို့ DS speaker polymer regulate ထောက်လိုက်ပါ ပြီးလို့ရှင် sound ဆိုတာလေးတစ်ချက်နှိပ်လိုက်ပါ အဲ့ဆိုလို့ရှင်ကျွန်တော်တို့ဒီမှာ sound menu တွေတွေ့ပါလိမ့်မယ် ဒီ playback မှာတစ်ချက်ကြည့်လိုက်ပါ playback မှာဆိုလို့ရှင်ဒါ D speaker ကသူ့ရဲ့ computer ရဲ့ built-in speaker ဖြစ်တယ် ဒီအောက်မှာဆိုလို့ရှင်ဒါကျွန်တော်တို့ Fiio ရဲ့ USB DAC speaker အနေနဲ့ပေါ်လာဖြစ်တယ် သူ့ regulate ထောက်လိုက်ပါ properties ကိုတစ်ချက်နှိပ်ပါ properties ကိုတစ်ချက်နှိပ်ပြီးတော့လို့ရှင်ဒီဘက် advanced menu ထဲမှာ ကျွန်တော်တို့ဒီဟာကတော့ ဒီ computer ကနေပြီးတော့ဟို output ထွက်တဲ့ချိန်ကြာလို့ရှင် သူကအကျုံးဝင်ပါတယ် အဲ့တော့ဒီမှာ 24 bit ဒါကိုအမြင်ဆုံးယူထားလိုက်ပါ ဒါ computer ကနေပြီးတော့တခြားဒီ audio player နေသုံးမယ်ဆိုလို့ရှင်အမြင်ဆုံးရပါတယ် ဒီ Foobar 2000 နေ DSD output ရဖို့အတွက်ကကြတော့ ဒီအောက်က exclusive mode နှစ်ခုကိုအမှန်ချက်ထားဖို့လိုပါတယ် အဲ့လိုအမှန်ချက်ထားလိုက်တဲ့အခါကျတော့မှာ window ကနေပြီးတော့ဒီ USB DAC ကို control မလုပ်တော့ဘဲနဲ့ Foobar ကနေပြီးတော့ direct control လုပ်နိုင်မှာဖြစ်ပါတယ် အဲ့ဒါမှလည်းကျွန်တော်တို့က DSD native output ကိုဒီ USB DAC တေးစီကိုရောက်မှာဖြစ်ပါတယ် ပြီးရင် okay နှိပ်လိုက်ပါ DSD file ကိုဖွင့်ဖို့ဆိုလို့ရှင်ကျွန်တော်တို့ DSD file ကို select မှတ်လိုက်ပါ sorry ပါ computer နည်းနည်း lean လို့ DSD file ကို select မှတ်ပြီးတော့လို့ရှင် ဒီ button ကို switch ထည့်လိုက်လို့ရပါတယ် DSD file ကြီးအကုန်လုံးကို ဒီ Foobar နဲ့ပဲဖွင့်ကျင်တယ်လို့သတ်မှတ်ထားမယ်ဆိုလို့ရှင် ကျွန်တော်တို့ ဒီ file တစ်ခုပေါ်မှာ right click ထောက်လိုက်ပါ ပြီးရင် properties ကိုသွားလိုက်ပါ properties ကိုရောက်သွားပြီဆိုလို့ရှင် ဒီမှာ open width ဆိုတာလေးရှိပါတယ် open width မှာ chain ကိုတစ်ချက်နှိပ်လိုက်ပါ အဲ့မှာဆိုလို့ရှိရင်ဒါကျွန်တော်ရဲ့တခြားရှိတဲ့ player တွေကိုပြရတယ်။ အဲ့မှာကျွန်တော်တို့ Foobar 2000 USB OK နှိပ်ထားပြီးလိုက်ပါ။ အဲ့လိုမျိုးယူထားလိုက်မယ်ဆိုလို့ရှိရင် DSD file အကုန်လုံးကိုသူကဒီ Foobar 2000 နဲ့ပဲဖွင့်မှာဖြစ်ပါတယ်။ ဒါဆိုလို့ရှိရင်တော့ကျွန်တော် computer နေတစ်ဆင့် USB DAC တွေမှာ native DSD output နဲ့တချင်းနေနားထောင်လို့ရပြီဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။